ပဲခိုးတိုင်းဒေသကြီးတာယာဝတီခရိုင်ကျိုးပင်ကောင်မြို့နယ်မှာ2023ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်ပွဲပွဲများကိုယနေ့နံနက်9နာရီအချိန်မှာစတင်ပြီးအထက်ကကျိုးပင်ကောင်စာစစ်ဌာနအထက်ကပန်းနင်စာစစ်ဌာနအထက်ကရွှေပန်းတော်စာစစ်ဌာနနဲ့အထက်ကလယ်လီစာစစ်ဌာန၄ခုတို့မှာဖြည့်ဆို့နေကြကြောင်းသိရပါတယ်။ကျိုးပင်ကောင်မြို့မှာတက္ကသိုလ်ဝန်ထမ်းဖြည့်ဆို့ကြတဲ့ကျောင်းသားကျောင်းသူများကဘာသာရွဲ1ဘာသာရွဲ2နဲ့ဘာသာရွဲ9တို့ကိုအတွင်းဖြည့်ကျောင်းသား95ဦးအပြင်ဖြည့်ကျောင်းသား264ဦးစုစုပေါင်းကျောင်းသားကျောင်းသူ359ဦးဝင်ရောက်ဖြည့်ဆို့ဖို့လျှောက်လှတင်ထားခဲ့ရမှာယနေ့မြန်မာဘာသာရပ်ကိုအတွင်းပြေ90ဦးအပြင်ပြေ235ဦးစုစုပေါင်း325ဦးဝင်ရောက်ဖြည့်ဆို့ပြီးကျောင်းသားကျောင်းသူ34ဦးစာဖြည့်ရန်ပြက်ကွက်ခဲ့ကြောင်းမြို့နယ်ပညာရေးမှူးရုံးမှသိရပါတယ်။ကျောင်းသားကျောင်းသူများအေးချမ်းစွာဖြည့်ဆို့နိုင်ဖို့အတွက်ပညာရေးဝန်ထမ်းများမြို့နယ်ရက်တက်ဖွဲ့ဝင်များမိသက်တက်ဖွဲ့ဝင်များကျန်းမာရေးဝန်ထမ်းများရက်ကွက်အုပ်ချုပ်ရေးမှူးများကတာဝန်ယူဆောင်ရွက်ပေးနေပြီးမြို့နယ်အတွင်းစာစစ်ဌာန၄ခုအပြင်အရန်စာစစ်ဌာနအဖြစ်အထက်ကဘင်းအောင်စာစစ်ဌာနနဲ့ကျန်းမာရေးအတွက်မြို့နယ်ပြည်သူ့စေယုံစာစစ်ဌာနတို့ကိုအသင့်ဖြည့်ဆို့နိုင်ရန်စီစဉ်ထားကြောင်းသိရပါတယ်။ကျွန်တော်ကတော့ဇေယျထွန်းပါ။